စီကြမှုမှကင်းလွတ်နေတဲ့ဝင်ငွေတွေအပေါ်မှာကောက်ခံတဲ့ဝင်ငွေနှုန်းထားတွေကိုလျှော့ချသတ်မှတ်ထားတဲ့2019ခုနှစ်ပြည်ထောင်စု၏အခွန်အခဥ်ရေးချမ်းကိုလွှတ်တော်ကတင်သွင်းခဲ့ပါတယ်။ဟိုလာ9ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့ဒုတိယအကြိမ်ပြည်သူ့လွှတ်တော်73ကြိမ်မြောက်ပုံမှန်အစည်းအဝေးမှာ2019ခုနှစ်ပြည်ထောင်စုရဲ့အခွန်အခဥ်ရေးချမ်းကိုစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဦးမမောင်ဝင်းကတင်သွင်းခဲ့တာဖြစ်ပါတယ်။အဲ့လိုတင်သွင်းရမှာအထူးကုန်စည်များအဖြစ်သတ်မှတ်ထားတဲ့စီကရက်နဲ့အရက်ကုန်စည်တွေပေါ်မှာကောက်ခံတဲ့အထူးကုန်စည်တွေကိုရခိုင်နှင်းများနဲ့နှီးတူငွေကြေးဖောင်းပွားမှုပေါ်ခြေခံပြီးတိုးမြင့်သတ်မှတ်ထားရှိခြင်းနဲ့စေဘော်လိုက်တွေကိုအခွန်နှုန်းထားတိုးမြင့်ခြင်းနဲ့စီကြက်မှုမှကင်းလွတ်နေတဲ့ဝင်ငွေတွေကိုကောက်ခံတဲ့ဝင်ငွေခွန်နှုန်းထားကိုလျှော့ချသတ်မှတ်တာတွေစတဲ့အချက်တွေပါဝင်ခဲ့တာဖြစ်ပါတယ်ဒီစင်းရပန်းဆိုင်ကြီးတော့ဝယ်ခြင်းတို့ကရရှိနေတယ်ဘုံမြောင်းနဲ့တော့ဝေကျေးကွာချုံအဖြစ်ရင်းဥပဒေရရေးယူဆောင်ရွက်တဲ့ပြဿနာများနဲ့တော့ဆက်ဆံမှာရှိပါတယ်ဆိုတော့ဝေကျေးများပြဆက်ဆံရဥပဒေများပြဆောင်ရွက်ရမယ်ဆိုတော့ဘုံလုံးသားများကိုဘယ်လိုပေါက်ပါအတိုင်းအမှတ်ထုတ်ကြရလဲဆိုတော့ကျန်သိတဲ့ဆောင်ကြီးကိုပြန်ရမယ်ကျန်သိတဲ့ဆောင်ဖြစ်မှာဒါပြင်2019ခုနှစ်အခွန်အခဆိုင်ရာဥပဒေချမ်းမှာပါဝင်တဲ့ဥပဒေတွေကိုအကျိုးသက်ရောက်မှုပုံမူအားကောင်းလာစေရန်နဲ့ခွန်ဆိုင်ရာလိုက်နာမှုတွေကိုပုံမူအားကောင်းလာစေရန်အတွက်အထူးကုန်စည်ပေါ်မှာအခွန်မှတ်တရစိတ်ကတ်နှိပ်ရောင်းချစေခြင်းအယောင်ပြေစာများပေါ်မှာအခွန်မှတ်တရစိတ်ကတ်နှိပ်ရောင်းချစေခြင်းအရက်များထုတ်လုပ်မှုပေါ်ပမာဏအမှန်သိသာစေရန်အတွက်အွန်လိုင်းမော်နီတာရင်းစနစ်နဲ့စောင့်ကြည့်ရေးစနစ်နဲ့ဆောင်ရွက်ခြင်းစားတောက်ဆိုင်ဟိုတယ်တက်ခူကန်တွေရုပ်သံလွှင့်မီဒီယာလုပ်ငန်းများမှာအယောင်ပြေစာများအပေါ်မှာအခွန်တရစိတ်အကောင့်မန်ဇိတ်ကတ်နှိပ်ရောင်းချစေတဲ့အစီအစဉ်တွေကိုဆောင်ရွက်ခဲ့ပြီးယခုနှစ်မှာမိုဘိုင်းဟန်ဆက်နဲ့ဆက်ဆက်ရေးပစ္စည်းရောင်းစံတွေမှာတိုးချဲ့ဆောင်ရွက်ခြင်းလိုင်းနာမှုမရှိတဲ့လုပ်ငန်းရှင်တွေကိုကွင်းစင်းစစ်ဆေးခြင်းတရင်ပေးတိုင်ကြားသူတွေကိုစုချီးမြှင့်ခြင်းစတာတွေကိုလည်းဆောင်ရွက်လျက်ရှိတယ်လို့ဒုဝန်ကြီးကပြောကြားခဲ့ပါတယ်